တယ်ကိုဂွာဒီယိုလာကိုလက်ဦးမှုခေါ်ယူပြီးတော့ဒါလက်ဦးမှုရယူပြီးတော့ခေါ်ယူနိုင်ခဲ့တဲ့ချက်မန်စီးတီးသင်းဆွဲတဲ့ကိုတင်ဆက်ပေးကြပါမယ်။ပရီးမီးယားလိမှာအခြေချလိုတယ်လို့ဒီဝင်ခံထားတဲ့လက်ရှိဘိုင်မြူးနစ်အသင်းရဲ့နီးပြဖြစ်တဲ့ဂွာဒီယိုလာကိုပရီးမီးယားလိကလပ်အသင်းတွေဖြစ်တဲ့မန်စီးတီးပြီးတော့ဒါမန်ယူချက်စီးသင်းတို့ကခေါ်ယူဖို့ကြိုးစားခဲ့ကြပြီးတော့လက်ရှိအခါမှာဆိုရင်တော့ဒါမန်စီးတီးအသင်းကခေါ်ယူဖို့အတွက်သဘောတူညီမှုရရှိခဲ့ပါတယ်။ဒီဂွာဒီယိုလာကတော့အခုနှစ်ရာသီကုန်မှာဘိုင်ယန်မြူးနစ်အသင်းနဲ့စာချုပ်သက်တမ်းကုန်ဆုံးမှာဖြစ်ပြီးတော့အသင်းရဲ့သက်တမ်းတိုးစာချုပ်ကမ်းလှမ်းမှုကိုငင်းပယ်ထားသူပဲဖြစ်ပါတယ်။သူကတော့ပရီးမီးယားလိမှာအတွေ့အကြုံရယူလို့တဲ့အတွက်ကြောင့်ဘိုင်ယန်မြူးနစ်အသင်းရဲ့ကမ်းလှမ်းမှုကိုငင်းပယ်ခဲ့တာလို့ဖွင့်ဟထားသူဖြစ်ပြီးတော့နီးပြအပြောင်းလဲပြုလုပ်လိုနေတဲ့ပရီးမီးယားလိကလပ်တွေကအပြိုင်ကြိုးစားခဲ့ကြပါတယ်။မန်စီးတီးအသင်းကတော့လက်ရှိနီးပြပယ်လီဂရီနီလက်ထက်မှာအခြေအနေကောင်းနေပြီမဲ့အရင်ကတည်းကဂွာဒီယိုလာကိုခေါ်ယူလိုခဲ့ပြီးတော့အခုလိုမျိုးအခွင့်အရေးရရှိခဲ့တဲ့အတွက်ကြောင့်လည်းခေါ်ယူခဲ့တာဖြစ်ပါတယ်။ဂွာဒီယိုလာကတော့အခြားပရီးမီးယားလိဂ်ကလပ်အသင်းတွေရဲ့ကမ်းလှမ်းမှုကိုလည်းသူနေနဲ့ရရှိခဲ့ပေမဲ့မန်စီးတီးအသင်းရဲ့တာဝန်ရှိသူတွေနဲ့ရင်းနှီးတဲ့ဆက်ဆံရေးရှိတဲ့အတွက်ကြောင့်မန်စီးတီးအသင်းကိုရွေးချယ်ခဲ့တာလို့အင်္ဂလန်မီဒီယာတွေကဒါဖော်ပြခဲ့ကြပါတယ်။မန်စီးတီးအသင်းကတော့လက်ရှိနီးပြပယ်လီဂရီနီလက်ထက်မှာအခြေအနေကောင်းနေပြီးတော့ဖလားလေးလုံးလမ်းကြောင်းပေါ်မှာရှိနေခဲ့ပါတယ်။ပရီးမီးယားလိဂ်မှာဆင်းနေတာထိတ်ဆုံးနေရာကဒီလက်စတာစီးတီးအသင်းနဲ့၃မှတ်ကွာအဆင့်နှစ်နေရာမှာရပ်တည်နေပြီးတော့ Capital One ဖလားပြိုင်ပွဲမှာဆိုရင်လေဘိုလူပွဲစဉ်FA ဖလားမှာဆိုရင်တော့ပစ္စမအဆင့်နဲ့ချန်ပီယံလိမှာတော့ရှုံထွက်အဆင့်ကိုတက်ရောက်ထားနိုင်ခဲ့ပါတယ်။ဒါအပြင်ဒီပယ်လီဂရီနီကတော့ဒီပရီးမီးယားလိပထမဦးဆုံးပွဲစဉ်69ပွဲမှာနိုင်ပွဲ64ပွဲထိရရှိထားပြီးတော့ပရီးမီးယားလိပထမဦးဆုံးပွဲတရာမှာနိုင်ပွဲအများဆုံးရရှိထားတဲ့နီးပြတွေထဲမှာမော်ရီညိုရဲ့နောက်ဒုတိယနေရာမှာရပ်တည်နိုင်ခဲ့ပါတယ်။သူကတော့အရင်ကလေဒါအရင်ကလေပေါ့နော်ဒီဂွာဒီယိုလာကိုခေါ်ယူဖို့အတွက်ကြိုးစားနေရတဲ့ပတ်သက်ပြီးတော့ပရီးမီးယားလိဂ်ဖလားကိုရယူပြီးရင်ဒီနီးပြရာထူးကနေထွက်သွားမယ်လို့ပြောကြားထားပြီးတော့ဒီလက်ရှိခါမှာဆိုရင်လည်းဒါအောင်မြင်မှုရရှိခဲ့ရင်လေသူ့အနေနဲ့ပေါ့နော်ဒါနီးပြရာထူးကိုရာသီအကုန်မှဒါထွက်ခွာသွားမှာဖြစ်တယ်လို့လည်းသိရပါတယ်ဒီဂွာဒီယိုလာကတော့ဒီမန်စီးတီးအသင်းနဲ့၃နှစ်စာချုပ်ဒါတက်တန်းရှိတဲ့စာချုပ်ပေါ့နော်ဒါချုပ်ဆိုခဲ့ပြီးတော့တစ်နှစ်ကိုဒါပေါင်15တန်းရရှိမှာဖြစ်တယ်လို့လည်းသိရပါတယ်ဒါကတော့ဒီဂွာဒီယိုလာကိုလက်ဦးမှုရယူပြီးတော့ခေါ်ယူနိုင်ခဲ့တဲ့မန်စီးတီးအသင်းဆွဲတဲ့တင်ကိုပရိသတ်တွေကနောက်ဆုံးအားစားသင်းချောက်ဖို့အနေနဲ့တင်ဆက်ပေးခဲ့တာ